အားလုံးပဲမင်္ဂလာပါခင်ဗျာဒီဝက်ကိုပြင်ချင်နေရနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ဘေးဥဟင်းချန်နီလေးကိုမျှဝေသွားမှာဖြစ်ပါတယ်ကျွန်တော်ချန်နီကတော့ဟင်းချန်နီမျိုးစုံနဲ့ဆော့ဆန်နီတွေကိုမျှဝေပေးနေတဲ့ချန်နီဖြစ်လို့မိမိတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင် subscribe လေးလုပ်သွားဖို့တောင်းဆိုပါရခင်ဗျာကျွန်တော်တို့အရင်ဆုံးဘေးဥကိုရေနဲ့15မိနစ်လောက်10မိနစ်လောက်ပြုတ်ပေးရပါမယ်ကြက်ကြက်လေးဖြစ်သွားပြီဆိုလို့ရှိရင်အခုလိုမျိုးလေးမုန်းပြီးတော့ကျွန်တော်တို့အရသာနေမှာဖြစ်ပါတယ်အရသာတော့ကစားရဲ့ချုံမုံရဲ့စနစ်မုံလေးရဲ့ထည့်ပြီးတော့နေပေးရပါမယ်ကျွန်တော်နေပြီးဆိုတာ ਨੇ စီပူနေတဲ့အိုးထဲမှာအနေငယ်ထည့်ပြီးတော့ဘဲဥလေးကျွတ်သွားအောင်လို့အရသာတွေဝင်သွားအောင်လို့ကြော်ပေးရမှာဖြစ်ပါတယ်ဒါမှဘဲဥကကြာရှည်ထားခံပြီးတော့ပို့ပြီးစားလို့ကောင်းမှာဖြစ်ပါတယ်ခုလိုစီပူထဲမှာကျွန်တော်ထည့်ပြီးတော့ကြော်ပါပြီခဏပေါက်မှာဆိုလို့အဖုံးလေးပိတ်ပြီးတော့ခဏလှုပ်ပေးလိုက်ပါတယ်ရွှေအိုရောင်လေးတန်းလာပြီဆိုလို့ရှိရင်တော့ဘဲဥကချစ်ပါပြီခင်ဗျာခုလိုမျိုးကြော်တဲ့အခါမှာတတိထားရပါမယ်ဘာဖြစ်လို့လဲဆိုတော့ဘဲဥကပေါက်တက်ပါခင်ဗျာစီပေါက်မှာဆိုလို့ပါကျွန်တော်တို့ခုလောက်နေထားဆိုလို့ရှိရင်ဆယ်လို့ရပါပြီဒီတက်ကျွတ်ချင်တယ်ဆိုလဲရပါသေးတယ်ခင်ဗျာကျွန်တော်တို့အိုးလေးကနေဆယ်ပါတော့မယ်ကျွန်တော်တို့တွေခုလိုမျိုးဘဲဥရပြီဆိုတော့ကျက်သွန်နီဘဘခဲညင်သီးဘဘကျက်သွန်နီနှုတ်ဆင်းလာတာတွေကိုစီတက်မှာဖြစ်ပါတယ်ကျွန်တော်တို့စနင်းမောင်အနေငယ်ထည့်ပါမယ်ခင်ဗျာကျက်သွန်နီတွေခရမ်းညင်သီးတွေကိုကျွန်တော်တို့အခုလောက်နေထားလေးနုံးတော့လုံပေးရမှာဖြစ်ပါတယ်လုံပြီးဆိုလို့ရှိရင်တော့ကျွန်တော်တို့တွေအရောင်တင်မောထည့်ပါမယ်အနေငယ်ရတာအတွက်ကချက်သားမုံဝင်အချိုမုံဝင်အနေငယ်ထည့်ပြီးတော့ကျွန်တော်တို့မှုပါမယ်နောက်ထပ်ရှောက်တမယာရည်လေးအနေငယ်ထည့်ပြီးတော့မှုပေးမှာဖြစ်ပါတယ်ခင်ဗျာခုလိုမျိုးစီတက်တဲ့ထဲမှာအရသာတွေတခါတည်းထည့်သက်ခြင်းဟာဟင်းကိုအရသာတွေပို့ပြီးတော့ထမင်းနဲ့စားတဲ့အခါမှာလေးလေးပင်ပင်ရှိစေပါတယ်ခင်ဗျာခုလိုမျိုးရတာတွေထည့်ပြီးဆိုလို့ရှိရင်ရှည်အနေငယ်ထည့်ပြီးတော့အနှစ်ကျတော့အောင်ကျွန်တော်တို့ချက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့တွေခုလိုမျိုးအနှစ်တွေတော်တော်လေးကြာပြီဆိုလို့ရှိရင်ကြော်ထားတဲ့ဘဲဥကိုထည့်ပြီးတော့နှစ်ပါတော့မယ်ခင်ဗျာရတာတွေဝင်သွားအောင်လို့ခုဆိုလို့ရှိရင်အနံလေးတော်တော်မှုပြီးတော့စားကြင်ကြကောင်းနေပါပြီဘယ်လိုကတော့မကြက်သေးပါဘူးခင်ဗျာခုဆိုရင်ကျွန်တော်ရေထက်ထည့်လိုက်တဲ့အတွက်အရသာတွေပေါ့နေမှာဆိုလို့အရသာမြည်ပြီးတော့ထပ်ထည့်ပါမယ်ခင်ဗျာကျွန်တော်တို့တွေစက်သားမုံနေငယ်အချုံမုံနေငယ်မပြာရည်လေးအနေငယ်ထည့်ပြီးတော့ထည့်ပေးမှာဖြစ်ပါတယ်ခင်ဗျာခုလိုမျိုးဘဲဥဟင်းကိုနည်းငယ်မှုပေးနေရမှာဖြစ်ပါတယ်ခင်ဗျာ။အိုးကတ်မှာဆိုးတဲ့အတွက်ပါရှိအားပေးသူတူတယောက်တိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော် channel ကတော့ဟင်းချက်နီးမျိုးမျိုးနဲ့ဆော့ဆက်နီးတွေကိုမျှဝေပေးနေတဲ့ channel ဖြစ်လို့မိမိတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင် subscribe လေးလုပ်ထားဖို့မမေ့ပါနဲ့ခင်ဗျာ။ကျွန်တော်တို့မဆလာလေးအနေငယ်ပ
ပေါက်ပေးပါမယ်ခင်ဗျာဒါမှမူးလေးဖြစ်သွားအောင်ပါခုဆိုလို့ရှိရင်အနှံ့တော်တော်လေးမွေးနေပါတယ်ခင်ဗျာစားကြစရာလည်းကောင်းနေပါပြီခင်ဗျာဆက်စားကြည့်ဖို့လည်းတိုက်တွန်းပါတယ်ခင်ဗျာခုလိုမျိုးလေးမတည်သေးတဲ့သူများတက်ပါခင်ဗျာကျွန်တော်တို့အိုးဘွားချကန်နေပြီဆိုလို့ရှိရင်ခုလိုမျိုးနနံမင်းလေးကိုကျွန်တော်ညက်ပြီးတော့ထည့်ပါမယ်ခင်ဗျာဒါမှမွေးလေးနဲ့ပို့ပြီးတော့စားလို့ကောင်းပါတယ်ခင်ဗျာမရှိလို့ရှိရင်လည်းမထည့်လို့ရပါတယ်ရှမ်းနနံလည်းကြိုက်လို့ရှိရင်ထည့်လို့ရပါတယ်ခင်ဗျာကျွန်တော်ကတော့နနံမင်းကြိုက်လို့နနံမင်းလေးထည့်လိုက်ပါတယ်ခင်ဗျာဆိုလို့ရှိရင်ဘေးဥဟင်းနှစ်ကလေးနဲ့ရပါပြီခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲဒီဗီဒီယိုလေးကိုကြည့်ရတာအဆင်ပြေတယ်ကြိုက်နေတဲ့ဆိုလို့ရှိရင် like လေးတစ်ချက်နှိပ်ခဲ့ပြီးတော့ကျွန်တော် channel လေးကိုလည်း subscribe လေးလုပ်သွားဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲအဆင်ပြေကြပါစေ bye bye ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာစားကြပါအောင်ခင်ဗျာဘဲဥဟင်းလေးကျွန်တော်ကတော့စားမပြတော့ပါဘူးခင်ဗျာ